ရှင်းဘူးတော့ဒီစိန်နာပြော
số salao khali đông ly giờ lọ nào cha để tiếp của rồi đi cả online mà internet mà điện thoại à là điều xa số nào thằng lại xa số chi lại à là mà chia sẻ biểu là từ nào đấy ở trong hội gì aku biểu là hay nào đấy mà hay là xin ra là bảo lo mà lấy số đó online mà online mà nát thằng lại online mà chi lại à rồi xem đi vào go online đi online là để live lên thả đó cái gì nhá cái sao khu chợ bây giờ là cái đấy xem phía đi go xem phía mà đi go cũng bỏ đi biết thêm về số yên cô biết để bài đi của duy biểu ai online mà tập biểu chị à là mà khi nào chia sẻ một chị anh luôn ngồi yên xếp biệt vào aku pernah main ini lah di video juga video mesu pinya tetap ciri cinta tu gwen san ni tiya gwen san biết toa gì now lại để ta cho là suy rồi biết ta rằng gwen san mà biết à aku lại lên này rồi bao nhiêu ai mà xa video chị cái gì đi toa ya tên đi chiến sĩ biểu cái đấy hả cô tên đi chiến sĩ tao in chỉ ăn ok mà nào nào toa đấy khai ra rồi xem đi đấy tên đi chiến sĩ mà tao in chỉ cái hú suy nào nào toa đấy khai ra rồi xem chăng nhá đấy khép chết khai ra tên đi chiến sĩ cô tao in chỉ ăn ok mà cô Mario cô Gigi cô nó đây chiến sĩ tao chỉ làm ok cô Mario biểu gì không mà đó thìနေ့တော့တဲ့စာစုတဲ့နက်ကလေးသေးတဲ့ဆရာသမားစီစာဝါလေးလိုက်တဲ့အေးချမ်းချမ်းပဲတဲ့အကြီးတန်းကျွတ်သွားပြီတဲ့တကယ်ပြီးအကြီးတန်းအောင်ခဲ့မယ်ဆိုရင်ပေါ့အဲ့စိတ်မမွေးနဲ့အလွန်ဆိုးတဲ့စိတ်လိုအောင်ပြီရွှေမော်တော့လေအဲ့လိုပဲတပည့်တော်အလွန်မောက်တာဟဲ့တိန်တော်ကကျောင်းတွင်ကလေးတွေကတော့တယ်အဲ့စိတ်မမွေးဘူးအဲ့စိတ်မွေးတဲ့ကလေးတိန်တော်ကျောင်းတွင်ထဲမှာမရှိဘူးမရှိတော့ဘာဖြစ်လဲသူတို့အောင်မြင်ကြတယ်ရွှေမော်တော့ကလေးတွေလည်းပဲအဲ့စိတ်မွေးတယ်ဒီနေ့တော့ပါတဲ့အကြီးတန်းအောင်ကားစားလေးတဲ့စာကြတဲ့တစ်နှစ်လောက်တော့နှစ်သိန်းနဲ့ငါစာဆိုးမယ်ကွာအလွန်ဆိုးတဲ့စိတ်တဲ့ကိုအောင်ပြီတော့ဆုတ်တဲ့စိတ်တဲ့ဟာဆိုးပြီပေါ့ဗျာတော့တိုက်ကြားကြိုက်ငါဒီနှစ်တော့အနည်းဆုံးတစ်ချမ်းတော့တိုက်နေလုံးနေကွာဆိုရင်စိတ်တဲ့မျိုးမွေးမှအရှင်ပြလို့အောင်မြင်မှာအဲ့လိုမောရင်စမတူအဲ့စိတ်တဲ့မွေးအခုတော့အဲ့လိုမဟုတ်အထူးသဖြင့်အဲ့ကိုတော်ပါလေဟိုဆရာမပြောတယ်လေဟိုပြောရမှာလေကိုမပြောဘူးလို့ပြောမှာလေဟုတ်လားပြောရမှာလေတခြားစာဝါတွေမှာကျတော့တပည့်တော်တပည့်လေးတွေပါပဲတပည့်တော်တပည့်လေးတွေကတော့လူငယ်လေးဖြစ်ပြန်ဆိုတော့သူတို့ကတော့ထိန်းလေးနဲ့ပြောမှာပေါ့လေအထူးသဖြင့်သူတို့တပည့်တွေကိုတော်တပည့်တွေပဲငေါ့မှာကိုတော်မတပည့်တွေဆိုသူတို့မငေါ့တော့ဘူးဟုတ်ဒီစာဝါကတော့အကုန်ငေါ့တဲ့သူအကုန်ပတ်ပြီးတော့ငေါ့မှာပဲလူတွေရောဒီလာရှင်ရောကိုတော်မရောမချောင်းမရှောင်လမ်းကြောင်းမှန်ကိုတော့ခင်းကြရမယ်တာဝန်ရှိတာပေါ့ဗျာအသက်လေးတင်ပိတ်ရင်ဆုံးမသိပ္ပမချံဘေးရန်စီကဒါတပည့်တော်တာဝန်ကြီးကိုဗျာတာဝန်ရှောင်လို့ပဲရပါမယ်တာဝန်ဖြစ်လို့ကိုထမ်းဆောင်တာအခုစာတင်တဲ့ခွင်မဟုတ်တဲ့တခြားချိန်ဆိုရင်ကိုလူကြီးအပေါက်ပိတ်ထားတာဘယ်သူမှမလာလေကောင်းပြီပဲအခုဟာတာဝန်ဖြစ်လို့ကိုပဲ
ဒီချိန်ဆိုရင်တပည့်တော်လှည့်ပြီးစကားပြောပြီးတခြားချိန်ကတော့ဆရာသမားကြောင်းလာလို့ရှိရင်လေခဏလေးနဲ့တန်းပြန်လုံးရရှိတာလုံးပြီးရင်တန်းပြန်တော့အဲစကားတွေဟိုတိတ်ရှားပြီးပါလေတိတ်မရှိနဲ့ကိုလည်းမရှိဘူးကိုလည်းမပြောအခုဒီချိန်ကတော့ဒါတပည့်တော်ရဲ့လုံးရမယ်တာဝန်ရှိတယ်တပည့်တော်အချိန်လေးလူတစ်မျိုးတော့ဒီချိန်ကျတော့စကားပေါ်တလားမမင်းနဲ့တခြားဟိုဟာပြောတယ်ဟာကိုလိုကြီးကိုဘယ်လိုလဲတခြားချိန်တော့ကိုလိုစကားမပြောဘူးဒီချိန်တော့တော်ပြောတဲ့ကိုလိုလေဟုတ်တယ်ကိုပြောရမယ့်ချိန်ဖြစ်လို့ပေါ့ပလင်ပေါ်ရောက်ပြီဆိုတော့ပြောပြီးကိုလိုရဲ့မိုက်လက်ထဲရောက်ပြီဆိုတော့ပြောပြီးဟုတ်တယ်တော့ပြောရမယ့်နေရာလေပလင်ပေါ်ရောက်မှဟုတ်မဲ့ထုံကြီးထိုင်နေလို့ဘယ်လိုလုပ်ကြိုက်ပါလဲဒီသဘောမျိုးပေါ်နေတာနော်ဟုတ်ပြီပြီးပြီဒါဆိုမနေ့တုန်းကလူရလို့ပုံစံလေးတစ်ခုသွားပြီဒီနေ့တခြားပုံစံလေးတစ်ခုသွားမယ်အဲ့တော့ထာဝရစာမျက်နှာ190နဲ့ခုနှစ်ထာဝရစာမျက်နှာ190နဲ့ခုနှစ် online ကနေလေ့လာနေတဲ့အရှင်ပြလေးတွေလည်းရှိတော့သူတို့မှဒီစာအုပ်မရှိသေးဘူးလွယ်ကူလေ့လာနည်းပညာဆိုတဲ့စာအုပ်သူတို့မှမရှိသေးဘူးမရှိသေးတော့အဲ့ဒီအရှင်ပြတွေလည်းလေ့လာလို့ရအောင်နောက်ပြီးတော့ဒီစာအုပ်ကိုလုံးနေပါလေဗျာတပည့်တော်လည်းချိုးရင်းချက်တွေရှိနေလို့ online ပေါ်မှာစာအုပ်သင်ပေးဖို့သူတို့ကိုယ်လေးတွေလမ်းပြီးတော့ပေးတယ်အဲ့တော့ကဲအခြားစာမျက်နှာ190နဲ့ခုနှစ်ဒီကလိုက်တဲ့ကိုယ်လေးတွေ online ကလိုက်တဲ့ကိုယ်လေးရောအောက်ဆုံးပိတ်အတိုက်အောက်ဆုံးပိတ်စာပတ်177 yet နောက်ဆုံးပိတ်စာပတ် the last paragraph ဒီရောက်ချောက်ပြပါဟုတ်နောက်ဆုံးပိတ်စာပတ်မဟုတ်ဘူးဒီထဲမှာဟောလေးပါတယ်လေအင်္ဂလိပ်တွေပါတယ်လေဒီထဲမှာအင်္ဂလိပ်မှတွေပါတယ်အဲ့ဒါကြောင့်ပြောရတာအင်္ဂလိပ်မှတွေပါတယ်အောက်ဆုံးချောင်းကနေပြန်ရည်ရင်3ချောင်းမြောက်အဲ့ဒီ3ချောင်းမြောက်ရဲ့နောက်ပိုင်းစလုံးလေးနဲ့ရေးထားတယ်ဟုတ်တယ်အဲ့လိုတိကျပြောမှရတယ်လေလောမဟံသောတိဥပ္ပန္နေဘယေလောမာနံဟံတနံဥဒ္ဒကဘာဝဟုတ်ပြီအဲ့ဒါလေးကြည့်ပြီအဲ့ဒါလေးဒီနေ့သွားတာကောင်းတယ်သူကလည်းအလုံးကောင်းလာမယ်အဲ့ဒါလေးဘယ်လိုလဲလေဖတ်ကြည့်ပါဦးမြောင်ရေးလိုက်ရင်တပည့်တော်လေးရတယ်လို့မဟုတ်ဘူးလေအဲ့တော့ကျတော့သူတို့ကြည့်လို့မရတော့ဆိုတော့ဖြည်းဖြည်းပြောလေဩဆိုးပြဩသူတို့မကြည့်ရဘူးဆိုတော့ဖြည်းဖြည်းပြောပါတပါးပြောတဲ့ဟိလောမဟံသောတိလောမဟံသောတိဥပ္ပန္နေ ဥပ္ပန္နေဘယေဘယေလောမာနံလောမာနံဟံတနံဟံတနံဥဒ္ဒကဘာဝဥဒ္ဒကဘာဝโอเคဒါလေးလေးကပုံစံနံပါတ်6အာဘောဖော်၍အကြောင်းပြတာတောင်းတနာအမိပေးပါလေးပြီဟိလောမဟံသောတိဥပ္ပန္နေဘယေလောမနံဟံတနံဥဒ္ဒကဘာဝကိုအာဘောဖော်၍အကြောင်းပြကအမိပေးပါလို့စပြီးပေးတဲ့အချိန်အရှင်ပြတို့ခေါင်းထဲမှာစီကားစင်ကဘာစလို့ရပါလဲတေတောင်းနေတတ်ပါတောင်းနာခွဲတောင်းနေတတ်ပါတောင်းနာစခွဲဒါဒီပထမဆုံးလို့ရမယ်စင်ပဲကဲခွဲလိုက်ဟေးဘယ်လိုလဲဟေးတောင်းဒီတပ်ဖဥပ္ပန္နေဘယေကစနောက်ပိုင်းကတောင်းနာတောင်းဒီတပ်ဖတောင်းနာကွဲသွားရင်နံပါတ်1ပါလေ
다이아의 포인 다운드나네 세도의 포인 다운드나 포야메 다운드 따바 배다 다운드나 배다 도로 탑사에너 배구 탑사 포야마가 배배마 포 포야오네 비야 너 롱가우나 두 간리네 두 센사비로 어동동예 슬레티리로 아간리 메요우 비야 အဲ့လိုမဟုတ်ရင်တော့ဖျဲသီးလို့ခွဲသီးလို့ဖြစ်သွားမယ်မရောအောင်လုပ်ဒါဆိုခွဲလိုက်ဆိုင်လေးတောင်းတနာဘက်မှာသူ့ကိုထောက်ပြီးတော့ခွဲလိုက်ဆိုင်လောမဟန်တော့ကိုတိုက်လိုက်ခွင့်တာဘယ်သူဖြစ်မလဲလောမနဲ့ဟန်တနံပေါ့ဗျာဒါဆိုကျန်တာတွေကဥပ္ပနိပယဥဒ္ဒကဘာဝကဆက်သွယ်ခွင့်ပေါ့ဗျာလောမနဲ့ဟန်တနံကတိုက်ရိုက်ခွင့်နံပါတ်ဘယ်လောက်ပြီးသွားနေပြီးဆိုတော့ဘယ်ရောက်သွားလဲလောက်လိုက်ပါဦးမှာတောင်းနေတပတ်နဲ့တောင်းတနာတစ်ခုတိုက်ဆိုင်ပြီးတော့ပြောင်းသွားသည့်အရာများကိုရှားဆိုတော့တောင်းနေတပတ်ဖိုက်ကြီးတောင်းတနာဘက်ကဓာတ်ရိုက်ခွင့်နဲ့ဆက်သွယ်ခွင့်နှမျိုးရှိနေတယ်ဆက်သွယ်ခွင့်ကြည့်ပြီးရှာရမှာလားဓာတ်ရိုက်ခွင့်ကြည့်ပြီးရှာရမှာလားဆက်သွယ်ခွင့်သူ့နဲ့ရောက်ကိုမရသေးဘူးဓာတ်ရိုက်ခွင့်နဲ့ဆက်သွယ်ခွင့်ခွဲခြင်းရဲ့ရည်ရွယ်ချက်ကဘာရွယ်ချက်လဲဓာတ်ရိုက်ခွင့်ကိုစပြီးတော့ခေါ်နေပြီလို့ဟုတ်ပြီဒါကြောင့်လောမဟန်တော်နဲ့လောမနဲ့ဟန်တန်နဲ့ဒီနှစ်ခုကိုလှမ်းပြီးတော့ဆက်ပြီးတော့ကြည့်လိုက်ဟပ်ပြီးတော့ကြည့်လိုက်ရှင်ပြီးတော့ကြည့်လိုက်တွဲပြီးတော့ကြည့်လိုက်ကဲနံပါတ်3တောင်းနေတော့တောင်းတနာတစ်ခုကိုတိုက်ဆိုင်ပြီးပြောင်းသွားသည့်အရာများကိုရှာဆိုတော့ဂမူးရှုလို့ရှာရမှာလားအချက်5ချက်နဲ့ရှာရမှာလားရှာပါလေလေပကတိပစ္စယအချက်ဆက်နေရာပါမပါဒီ5ချက်နဲ့ရှာရမှာပေါ့အဲ့ဒီ5ချက်ထဲမှာအရှင်းဆုံးကစပြီးရှာရတယ်ကျန်တဲ့ရှုပ်ထောင်နောက်မှရှာရတယ်အရှင်းဆုံးကစပြီးတော့ရှာရတယ်ပထမဆုံးလုပ်ရမယ့်အလုပ်ကပထမဆုံးလုပ်တာပဲကောင်းတယ်သူ့ကိုပထမဆုံးမှမလုပ်ဘဲနဲ့နောက်မှထားလို့အဆင်မပြေဘူးနောက်မှထားလို့ပဲအလုပ်ကလည်းပဲနောက်မှထားလို့မှပဲကောင်းတယ်တရားဖြင့်ဉာဏ်စဉ်ကိုသွားတဲ့အခါမှာအလွယ်ဆုံးကသွားတာပဲကောင်းတယ်ခတ်တာကိုခဏနောက်မှသွားတယ်တရားဖြင့်ဖြစ်တည်မှုတစ်ခုရဲ့အစင်းစင်းအရှင်ပြတို့သိနေရဒီဘုရားကျောင်းဆောင်လေးဖြစ်ဖို့အရင်ပထမဆုံးပါလို့လေတစ်ပင်ပြီးအဲ့ဒီတစ်ပင်ပါလို့ရမလဲခုတ်ဒီဖြူအဲ့လိုခေါ်တာလဲဟုတ်တယ်လဲဟုတ်တယ်တော်လေးကေလို့တော်တယ်အေးသူ့အားကွာမဟုတ်ဒီနေ့ကတော့စက်နေမှုသူ့အားကွာတော့မှာဒီနေ့လဲဟုတ်တယ်လဲဟုတ်ပြီးပါတော့လေတွားဆွဲပြင်းဖြစ်ကောနော်အဲ့ဒီပြင်းဖြစ်ပြီးဆိုမှလက်သမားကဒီပုံစံနဲ့အဝင်ပညာဖြစ်အောင်ဟိုဘက်ကဖြတ်လိုက်ဒီဘက်ကဖြတ်လိုက်ဟိုဘက်ကတီးလိုက်ဒီဘက်ကတီးလိုက်ဟိုနေရာလေးကစောက်ကလေးနဲ့ထွန်းလိုက်ဒီနေရာလေးကစောက်ကလေးနဲ့ထွန်းလိုက်ပြီးရင်သူတို့ချင်းချင်းပြန်ကတ်လိုက်ပြီးရင်ဘာဖြစ်သွားလဲဘုရားကျောင်းဆောင်မူရင်းဖြစ်တည်မှုကိုစသိရတယ်ဒါဆိုလို့ရှိရင်လောမဟန်တော်ရဲ့မူရင်းဖြစ်တည်မှုကလောမဆိုတဲ့ပုတ်ရေဟန်ကဆိုတဲ့ပုတ်ရေအဲ့နှစ်ပုတ်ဟုတ်လားဗျာလောမကတပုတ်တက်တဲ့ဟန်ကတပုတ်တက်တဲ့ဒီလိုလေးသိထားနော်ဖြစ်တည်မှုမူရင်းဖြစ်တည်မှုတွေပေါ့လမ်းကြောင်းလေးနည်းနည်းခင်းပြီးတာပါရှင်းစက်ပြီးစဉ်းစားတာစဉ်းပြီးအောင်လို့ကဲဒါဆိုလို့ရှိရင်အရှင်းဆုံးပြောင်းသွားသည့်အရာများကိုရှာဆိုတော့ပကတိပစ္စယအဖြစ်အဆက်နေရာပါမပါဘာတွေ့လဲပြီအဖြစ်အဆက်အရှင်းဆုံးကဒါပဲလေလောမတောင်းနေတော့မှလောမဟန်တော့ပြီဆိုပြီးတော့ဘယ်လိုရှိတယ်ဆက်ပြီးတော့ရှိတယ်တောင်းတနာကြတော့လောမနဲ့ဟန်တနံဆိုပြီးဘယ်လိုရှိတယ်အဆက်အဖြစ်ရှိတယ်ဒီဒါလေးစပြီးတော့ရပြီဒါလေးစပြီးတော့ရပြီတောင်းနေတတ်ပါအဆက်ကိုတောင်းတနာအဖြစ်နဲ့ပြောင်းပြီးတော့ဖွင့်ရင်ဘယ်ခန်းနဲ့ဘယ်ခန်းလဲပြီဓ
တန်တိနဲ့တန်တိနဲ့သမတ်ဟောတော့တန်တိလားသမတ်လားလို့သိချင်ရင်တော့တောင်လေတ္တဗကိုနှံ့ပေးရတယ်တဲ့တောင်လေတ္တဗကိုမေးရတယ်တောင်တနာမမေးရဘူးတောင်လေတ္တဗမေးလိုက်တော့လောမဟန်တော်ဆိုတော့ဝိဘက်ဖြောက်ပြီးတော့ဆက်တာလားဝိဘက်ပြူးပြူးနဲ့ဆက်တာလားဝိဘက်ဖြောက်ဆက်ရင်ဟောဒါဆိုရင်သမတ်မှာအချက်အချက်ထူးရင်ပေါ်စရာအများကြီးလားတမျိုးတယ်လားတမျိုးတယ်ဘာဝိကျိုသမတ်ဝိကျိုတခုစပြီးထူးပြီနော်လောမနဲ့ဟန်တယ်ဆိုတဲ့ဒီအပေါင်းတောင်နာနဲ့စပြီးထူးပြီနံပါတ်1စရပြီဝိကျိုမှန်ရင်ဘာနဲ့ထတောင်းတနာပဲအဘိဓာနဲ့ထတောင်းတနာသမတ်မှာအဘိဓာနဲ့ထတောင်းတနာရရင်ဆက်တွဲဘာလေးရလဲသမာဓိကပရထတောင်းတနာသမာဓဒါကြီးနေရနော်လိင်္ဂပရထတောင်းတနာဖြည့်ဆက်ပြောင်းလာရသွားပြီတခါစဉ်းစားနှစ်ခါဖောနှစ်ခါနာမည်သိဘယ်လိုလဲတခါစဉ်းစားနှစ်ခါဖောနှစ်ခါနာမည်သိစဉ်းစားတော့တခါလေးပဲဖောတာနှစ်ခါဖောရမယ်နှစ်ခါနာမည်သိရဒါတော့ပဲပြောင်းတာလားထပ်ပြီးတော့တခြားပြောင်းတာပဲရွှေသေးသလားလို့ပဂတိပစ္စယအဖြစ်ဆက်ကတော့ရသွားပြီနေရပါမပါကြည့်ကြမှာပေါ့ကြည့်ကြမှာပေါ့လောမကတော့လောမပဲကြောင်းလဲသွားတာမရှိဘူးနံဆိုတာကတော့ဒါတမတ်ထက်ပါသွားပြီလေဟန်တော်ကိုကြည့်လိုက်တဲ့အခါမူရင်းမှာဘာတတ်ပါပစ္စည်းလဲဟန်တာအပစ္စည်းလို့လည်းတရေမှာရှိတယ်နာပစ္စည်းလို့လည်းတစ်မျိုးကြံလို့ရတယ်ဒီနေရာနဲ့အဝင်ဝင်များဖြစ်အောင်ကြံရင်တော့ဘယ်လိုကြံမလဲနာပစ္စည်းလို့တို့ကြံမှာပေါ့ဗျာနော်တခြားနေရာဟင်းသားလေးဘာလေးဆိုလို့ရှိရင်တော့ဟန်တာတဲ့အပစ္စည်းလို့ဘာလို့လည်းပဲရှိမှာပေါ့ဒီနေရာနဲ့အဝင်ဝင်များဖြစ်အောင်ကြံတော့နာကြီးပစ္စည်းလို့ကြံလို့ရတယ်ဟန်တော့ကိုကြည့်လိုက်တဲ့အခါဟန်တော့ဒီကိတ်ပုတ်ဖြစ်တယ်ကိတ်ပုတ်မှာပစ္စည်းထင်ရှားလားမထင်ရှားပါဘူးမထင်ရှားဘူးဆိုတာမြင်တော့မမြင်အောင်ပစ္စည်းမထင်ရှားဘူးဆိုရင်တဲ့ကိတ်မှာဟိုပစ္စည်းတွေဖြစ်တတ်တယ်ဘာပစ္စည်းတွေတော့ဟာအဟောင်းကြီးဟောင်းတာဟောင်းမပြောင်းဘူးညာနော်ဘာပစ္စည်းတွေဖြစ်တတ်တယ်လဲဟိဩကျောင်းနဲ့ပြန်ဖြောင်းနော်အပစ္စည်းနာပစ္စည်းကွိပစ္စည်း sorry နော်နော်ဘောနော်ဘောနော်ဘောအော်ဒီလိုရေးပြီးသားလေရေးပြီးသားတော့ပြောတော့လေဗာပစ္စည်းလဲနာပစ္စည်းနော်ဘောခပစ္စည်းလေးဘောခရေးပြီးနေတော့ဩကောင်းပြီမပြောင်းဘူးဗျာနော်အစ်စ်တွေကတော့ဘယ်ရာသိမှလဲသူတို့သိမှမသိရသေးတော့ဒီတော့ကောင်းတယ်အခုပေါ်လာလေးရေးလိုက်တာနော်ရှင်ပြန်ဒီထက်တိုးပြီးတော့တွေးရင်လည်းပဲတိုးပြီးတော့ဆက်လို့ရပါတယ်နော်ဒီတော့ကောင်းတယ်အခုပေါ်လာပါလေလေအပစ္စည်းနာပစ္စည်းဝိပစ္စည်းရာပစ္စည်းခပစ္စည်းဆိုရင်တော့ကိစ္စမှာဘယ်တော့လဲတက်လဲဣတံဒုတိကဣတံဒုတုဥပဒနာပုဒ်ဒီနိဗ္ဗပုဒ်ဒီသူရှိမှရှိရင်တော့ပစ္စည်းပြောက်ရင်ဘာဖြစ်တတ်သည်ပစ္စည်းဣတံဒုတုရှိလားမရှိပါဗျာဓာတုလဲကြည်ဝိလဲကြည်ဓာတုလဲကြည်ဘာလဲကြည်တပိတော့ကြားဘူးလားဓာတုလဲကြည်ဝိလဲကြည်တကယ်တမ်းကြတော့ဓာတုကြည်ရာသည်ဓာတုကြည်ကွိကြည်သည်ဓာတုကြည်ပစ္စည်းကြည်သည်ကွိတတတာမဟုတ်ဘူးဘယ်သူလဲရှိသေးလဲရမိရံတော်အာမိတော်ဟုတ်လားမသိတော့ရှောက်ပြီးတော့ပြန်နော်အွန်လိုင်းကတွေ့ထားတာတောက်ချက်တော့ကွဲတော့မှာဗျာနော်ဓာတုလဲကြည်ကွိလဲကြည်ဓာတုလဲကြည်ရာလဲကြည်ဟန်တော့တဓာတုကြည်လိုက်ကြည်ပါဗျာ
ဘာမဟုတ်တော့ဒီနေလားဟုတ်တော့ဘာနဲ့ပါပဲကျန်တော့နာဆိုလို့ရှိရင်ရှေ့မှာဟုတ်တိရောက်တယ်ဟေ့အဆိုလို့ရှိရင်တော့ရှေ့မှာဟုတ်တိမရောက်ဘူးဟေ့လို့အကျဉ်းချင်းပေါ့ဗျာအချိုးမျိုးဟုတ်ဘူးဒီလိုပြောလို့ရတယ်အဲ့ဒီဟုတ်တိရောက်ခြင်းမရောက်ခြင်းဒီဘာဖြစ်တာလဲဆိုတော့ဓာတ်ရဲ့အစမှာရှိတဲ့အကိုပြောတာဓာတ်ရဲ့အစမှာဥဆိုရင်တော့အရှိတယ်ဖြစ်စေနာရှိတယ်ဖြစ်စေဟုတ်တိရောက်နိုင်တယ်ဒီကြီးသူစားဟုတ်လားအဲ့တော့လည်းပြလိုက်လားဘေးကိုပြီးဟာအဲ့ဒါကာလိုက်ပစ္စည်းတွေကာလိုက်ပစ္စည်းနှောင်းပါလေအရှိဟိုအဲ့လိုပြောတာဟုတ်လားအဲ့ဒါကဟုတ်ဒီနာတုပဲပစ္စည်းတွေလေနာကြီးနာတုပဲပစ္စည်းတွေလေအဲ့တော့လွယ်မှတ်ရမှာကတော့အရှိနာရှိဥများဒီဘာရောက်နိုင်သည်ဟုတ်ဒီရောက်နိုင်တယ်အားကြတော့တမျိုးဗျာဓာတုရဲ့အစမှာအားရှိတယ်ဆိုရင်ဥပမာဆိုပါစို့ပစရှိတယ်ဆိုပါစို့သူ့နောက်မှာအားပစ္စည်းတက်ရင်ဟိုက်ပမှာရှိတဲ့အားဒီဟုတ်ဒီမရောက်ဘူးသူ့နောက်မှာနာကြီးပစ္စည်းရှိမှတာရင်ပမှာရှိတဲ့အားဒီပါလေဟုတ်ဒီရောက်တယ်ဟုတ်ဒီရောက်တယ်ဒါအချိုးမြင်လေးနည်းနည်းပြန်ပြောလိုက်တာစောစောအကျမ်းကိုအခုကျတော့ဟန်တော်လို့ကြည့်လိုက်တဲ့အခါမှာဟန်မှာကြည့်လိုက်တဲ့အခါကျတော့အဖြေပဲတည်းပြောလိုက်ပါတန်ရုပ်ရှိဘာရုပ်လဲဗျာတန်ရုပ်ရှိနေဘာတိပြုလို့ဗျာဟုတ်ဒီပြုမရဘူးအားရှိတယ်ဟုတ်ဒီပြုမရဘူးနားရှိတယ်ဟုတ်ဒီပြုမရဘူးအားရှိတာတော့ငကိုယ်ကမရလို့ထားတော့နားရှိရင်လည်းဟုတ်ဒီပြုလို့မရဘူးဒါကြောင့်ဟန်တော်ဒီပစ္စည်းနှစ်ခုဖြစ်နိုင်တယ်အပစ္စည်းလည်းဖြစ်နိုင်တယ်နာပစ္စည်းလည်းဖြစ်နိုင်တယ်ဘာနဲ့ဘာဖြစ်နိုင်လဲအပစ္စည်းလည်းဖြစ်နိုင်တယ်နာပစ္စည်းလည်းဖြစ်နိုင်တယ်တပည့်တို့ဘာပေရန်နဲ့တိုင်းခဲ့တာလဲဆိုရင်သက်တာပေရန်နဲ့တိုင်းခဲ့တာဘာပေရန်လဲသက်တာပေရန်အခုတပည့်တော်ဘယ်ကနေစပြီးတိုင်းခဲ့တာလဲခါကကွိရာကနေပြီးတော့တပည့်တို့တိုင်းခဲ့တာသက်တာပေရန်နဲ့တိုင်းရင်နဲ့ခါလည်းပြုတ်သွားတယ်ကွိရာလည်းပြုတ်သွားတယ်ဘာနဲ့ဘာလဲကျန်တော့လေအာနဲ့နာသက်တာပေရန်နဲ့တိုင်းလိုက်တဲ့အခါမှာအာရဲ့နာရဲ့နှစ်မျိုးကျန်နေတယ်တပည့်တော်ရဲ့ပေရန်ဒီတပည့်တော်မေ့နေတာတခုရှိပါတယ်တဲ့သက်တာပေရန်တစ်ချောင်းနဲ့ရှိတာမဟုတ်ဘူးစာပေမှာနောက်ပေရန်တစ်ချောင်းရှိနေတယ်ဗါလဲအထပေရန်စာပေတစ်ခုမှန်သလားမှားသလားလို့သိချင်ရင်ကိုရေးတဲ့စာပေတစ်ခုအစင်ပြေလားမပြေလားလို့သိချင်ရင်ပေရန်နှစ်ချောင်းနဲ့တိုင်းရတယ်ဘာပေရန်နဲ့ဘာပေရန်သက်တာပေရန်နဲ့အထပေရန်အကုန်လုံးတော့သက်တာပေရန်နဲ့လည်းတိုင်းရတယ်အထပေရန်နဲ့လည်းတိုင်းရတယ်တခါတလေကျတော့တရေကတော့မှန်းနေတာပဲညီညွတ်နေတာပဲတို့တော့အတိတ်တွေကသူ့ကိုလက်မခံဘူးဆိုရင်လည်းမဟုတ်သေးဘူးတခါတလေကျတော့အတိတ်တွေကတော့လက်ခံတယ်တရေကမညီဘူးဆိုရင်လည်းသူတို့နှစ်ခုလုံးညီနေရတယ်တပည့်တော်ကနောက်ကြမှာပြန်ပြောပြီးမှရအခုဒီမှာတရပေရန်ရဘာနဲ့ဘာရထားပြီလို့ခဏလေးသိထားနာနဲ့အနဲ့နာဟုတ်တယ်ဆရာမမှားတော့တာအောက်ရှိရကြီးရမှာနောက်ကရေးပြီးသားအနဲ့နာနှစ်ခုရတယ်လို့တရပေရန်ရနှစ်ခုရတယ်လို့အောက်မိတာတရပေရန်တက်နဲ့မချင်းနဲ့နောက်ဘာလေးရှိလဲအထပေရန်အထနောက်ကြမှာချင်းပြီးလို့ရမယ်အခုတော့တော့ရှင်းသက်သွားရအောင်ဒါလေးပြီးတော့နောက်ကြပြန်ပြောမယ်အခုပြောလို့မရသေးလို့လောမကတော့လောမပဲဟိလောမနဲ့ဆိုတာဒါသမတ်အဘိဓမ္မာသမတာလိင်္ဂထဆိုတာဒါတိပိဓာကြီးကိုဗျာဓာတ်ရဲ့ပြောရဲဆိုရင်ဒါစက်တိတပ်တိသမတ်ပြောတဲ့ကောင်ကြီးကိုအဲ့ကသမတ်ကရောက်လာတဲ့ကောင်ကြီးဒါဆိုဟန်တကြည့်အောင်ဟိဒီမှာဟန်တဆိုပြီးတော့ဟန်တတဲ့အပစ္စည်းတို့မဟုတ်နာပစ္စည်းပြောပြီးသားကြီးဟာနော်နောက်တစ်ခါပြန်ပြောမယ်အတိတ်ကတော့မသိသေးဘူးပေါ့နော်ဟန်တတဲ့နာကြီးပစ္စည်းပဲထားလိုက်ပါတော့
한다တဲ့နာကြီးပစ္စည်းကိုတမနာကဖွင့်တဲ့ကဟန်တနန်ဆိုပြီးဟန်တတဲ့ဘာပစ္စည်းဖြစ်တာပစ္စည်းဩဟန်တာကပြောင်းတာတက္ကတိမပြောင်းဘူးပေါ့နာကယူဘာပြောင်းတာပစ္စယပြောင်းသွားတာပေါ့ဗျာဟန်တာတဲ့နာကြီးပစ္စည်းဆိုတော့ဘယ်ခန်းလဲကိတ်ခမ်းပေါ့နံမဟုတ်ဘူးလေဟောဘယ်ဖယားနံနေတော့ဘာခန့်လဲကိတ်ခမ်းပေါ့ဗျာကိတ်ခမ်းပေါ့ဗျာကိတ်ခမ်းပစ္စည်းပြောင်းပါလေပြောင်းပုံပြောင်းပြီးဘယ်နည်းလဲပြောင်းသွားတတ်တဲ့အရာဘယ်နှမျိုးလဲပြောင်းပုံပြောင်းပြီးဘယ်နည်းလဲစကားသုံးလုံးပုံချင်းတူတာလေပြောင်းပုံပြောင်းပြီးကဘယ်လိုလဲပြောင်းတတ်သည်ဘယ်လိုလဲပြောင်းတတ်သည်အခုကြည့်လိုက်စမ်းဟေးကာရီပြောင်းတာလားသရာလုံးလုံးပြောင်းတာလားသရာလုံးလုံးပြောင်းတာဒါဆိုတန်းអော်လိုက်ပြီသရာလုံးလုံးပြောင်းရင်ဗရာလာအထလားဒါဆိုရင်ကိတ်ပစ္စည်းကိုသရာလုံးလုံးပြောင်းခွင့်လျင်ဒုတိယပစ္စယသာတောင်းတာဘာရရင်ဘာဆက်တဲ့ရပစ္စယထရရင်အဘိဓာနထဆက်တဲ့ရတယ်သူလည်းပဲတစ်ခါစဉ်းစားနှစ်ခါဖောနှစ်ခါနာမည်ပေးလူလေးတစ်ခါစဉ်းစားနှစ်ခါဖောနှစ်ခါနာမည်ပေးစဉ်းစားတာတော့တစ်ခါလေးစဉ်းစားပြီးရောဗျာအဲ့လောက်ဆိုရင်ကိုသူတို့တော်တော်များများရသွားပြီသူတို့ပြန်ပြောလို့ရသွားပြီနာကြီးပစ္စည်းကိုယူပစ္စည်းနဲ့ဖွင့်တယ်ဆိုတာအထတံမနာဆိုတာအနက်ဖွင့်ပစ္စည်းရဲ့အနက်ဖွင့်ပစ္စည်းရဲ့နဲ့ဆိုတာဘာလဲတောင်းနေတပ္ပမှာရှိသောပစ္စည်းရဲ့အနက်ကိုတောင်းတနာမှာရှိသောပစ္စည်းရဲ့အနက်နဲ့ဖွင့်တယ်တမျိုးပြောရင်တောင်းနေတပ္ပမှာရှိသောပစ္စည်းသည်တောင်းတနာမှာရှိသောပစ္စည်းရဲ့အနက်ကိုဟောတယ်ယူပစ္စည်းရဲ့အနက်ကဘာနဲ့လဲထင်ရှားဆုံးဟောတယ်ဘာဝတရဏနဲ့ဒါကြောင့်ဟန်တော်မှာရှိတဲ့ပစ္စည်းသည်ဘာတရဏနဲ့ကိုဟောအနက်ကိုပါဠိလိုဘယ်လိုလဲပိရံဒါကြောင့်အပစ္စည်းလို့လည်းယူလို့ရတယ်ဒီကိုပြန်လာပြီနော်အာဘောတမနာနဲ့မဆိုင်ဘူးအာဘောတမနာသင်ရင်းနဲ့ဘေးဖောက်ထွက်သွားပြီးတော့ဒီစနစ်တစ်ခုကိုပြောနေတာဒါကြောင့်အပစ္စည်းလို့လည်းယူလို့ရတယ်နာပစ္စည်းလို့လည်းယူလို့ရတယ်ဘာပိရံအရာဘုရားအထပိရံအရာစစ်လိုက်တဲ့အခါမှာဘာနဲ့ကိုဟောရမှာဖြစ်လို့အလို့ယူရင်ကောင်းမလားနာလို့ယူရင်ကောင်းမလားဒီကောင်နိုင်ရသွားတယ်နော်အထပိရံနဲ့စစ်စာလုံးဒီနော်ဒီစာပြီးဆိုင်ကေဟာဒါကြောင့်ဘာကြံလိုက်ရတော့တာလေနာကြီးပစ္စည်းတကယ်ကတ္တဟောတာဖြစ်ခဲ့တယ်ဆိုရင်ဒီကောင်ကောင်းတယ်အာပစ္စည်းလေးကောင်းတာပေါ့ဗျာအဲ့လိုလေးပေါ့ဗျာဘာဝေစရှိလားရှိပါပါကံဒီဒုတိယယံဘာဟုတ်ပါရှင်းအောင်ရှင်းဆုံးတုတ်ရပါတုတ်ကြည့်လေဟာဟုတ်လားဘာဟုတ်ပါဘူးဟာကိတ်ခန့်ရဲ့ရှင်းဆုံးတုတ်ဓာတိရာကမ္မဒိဋ္ဌိနော်နောက်ပါဘာဝေစာအဲ့ဒီသွားကြည့်တော့တုတ်စင်နေရမရတော့စဆိုခိုင်းတာလေဘာဝေစာနာကြီးပစ္စည်းနဲ့ကွက်တီဖြစ်သွားတယ်ဒါကြောင့်အထပေရရဲ့လက်ခံမှုရနာကြီးပစ္စည်းလို့ကြံလိုက်ပါလို့ပြပြည်စီတာကတော့ဘေးထွက်သွားတာဒီလိုအာဘောဒနာနဲ့မဆိုင်ဘူးအာဘောဒနာကိုပြန်ပြီးတော့နှလုံးသွင်းမယ်ဆိုရင်လောမဟန်သောကိုလောမနဲ့ဟန်တနလို့အဆက်ကိုအဖြတ်နဲ့ဖွင့်လို့ဘေးရတနည်းဆိုရင်တကယ်တည်းကျတော့တနည်းမဟုတ်ဘူးနော်တနည်းချင်းမတူဘူးနော်တချို့တနည်းကတကယ်ကိုတနည်းဘုံတော်မှာဘုရားတဲ့အရာရတ္တမဉဏ်ရဤတနည်း
တက်ပဲရှိတာနေရတယ်အဲ့ဒါတကယ်တနည်းဒါတနည်းမဟုတ်ဘူးတကယ်လည်းကျတော့တနည်းလိုတောင်ဆိုလို့ကောင်းတဲ့နေရာမျိုးမဟုတ်ဘူးနော်တနည်းမဟုတ်ဘူးစက်သွဲကိုရတာရှုတော့တစ်မျိုးကကြည့်ရင်ဝိရုပ်ရှုတော့မှကြည့်တော့ဘိဓာလက်ထပေါ့အနက်ရှုတော့မှကြည့်တော့တမာကလေကပရက်စာပေါ့ပစ္စည်းနဲ့ရှုတော့မှကြည့်တော့ဒုတိယပစ္စေခဝိရုပ်ရှုတော့မှကြည့်တော့အဘိဓာလက်ထရှုတော့กว่าလို့ဟိုကအတူတူပဲအတူတူပဲလက်ကြီးပဲဒါတပည့်တော်ဘက်ကကြည့်တော့ကျတော့လက်ဖွားကြီးမြင်တာရှင်မြတ်တို့ဘက်ကကြည့်တော့လက်ဖမွေဒီလက်ဟာဒီလက်ပဲပြီးစေဟိအဲ့ဒီမှာဟန်တော်လေးကိုဖွင့်တဲ့ကနာကြီးပစ္စည်းကိုယူပစ္စည်းနဲ့ပြောင်းဖွင့်တဲ့ကြောင့်ဒုတိယပစ္စည်းထားရဲ့ဘိဓာတရရဲ့တခြားပြောင်းတာဓာတ်ရဲ့ဖွင့်တဲ့မှာရှိသေးတာဟိရှိပါဗျာမရှိတော့ဘူးမရှိတော့မြင်တာတွေအကုန်လုံးဆက်ပြီးတော့မပေါ်နဲ့အာဟန်တော့အဲ့လိုပေါ်လို့လောမလေးပေါ်မယ်ကွာတဲ့လောမနိုင်ရှောက်ပြီးဘောဒီပေါ်ပေါ်တာအဲ့လိုကြီးလားဟိဟုတ်ပါဗျာမပေါ်ရဘူးပြောင်းသွားသည့်အရာများကိုသာဟောအဲ့ဒါလေးကဲဒါဆိုလို့ရှိရင်ဓာတ်ရိုက်ဖွင့်ပြီးပြီဆိုတော့မျိုးတို့ဘယ်ရောက်သွားလဲဆက်သွယ်ဖွင့်ငါဘယ်နှမျိုးတောင်ရှိတယ်လဲ2မျိုးဟုတ်တယ်လေဘယ်လဲရှိတယ်ဟုတ်တယ်ကဘာဝဲလဲရှိတယ်ဒီနေ့ဒါလေးပြီးယူရမှာပြင်းနဲ့နီးဒီယာအဲ့လိုတစ်ကလေးတွေတိုးလာရင်အဲ့ဒါမျိုးဆိုဖတ်ကနေဆိုမှတ်ထားရတယ်အဲ့ဒီလိုထိတ်တန့်ရောက်သွားတာပဲအာတူပါပဲကွာဒီနေ့စာဝတ်တက်တယ်ပြီးပြန်ပါဒီနေ့စာဝတ်တက်တယ်ပြီးပြန်ပါဒီလိုကြီးမဟုတ်ထူးတဲ့ချက်ဆိုထူးတယ်လို့ငါနဲ့သစိမ့်ပြန်ဖြစ်တယ်ဒီနည်းလေးငါအရင်တော့မသိဘူးလေးဆိုဖတ်ကနေဆို special မှတ်ထားလိုက်ရတယ်အဲ့ဒါဆိုကိုကောင်းလေးဆွဲနေတယ်အောက်တန်နေဘယ်ဆိုတဲ့တစ်ခုရှိတယ်အောက်တက်ကဘာဝဆိုတဲ့တစ်ခုရှိတယ်နှစ်ခုလုံးဒီဘာလေးကြီးပဲလဲဆက်သွယ်ခွင့်တွေကြီးပဲနှစ်ခုလုံးဒီဧည့်သည်လေးကြီးပဲတို့တော့ဘူးချင်းအဲ့ဒါကြတော့ရတယ်ကနော်ဘယ်ရလာလဲသိစရာလို့ဗျာနော်ဘယ်မှာအိပ်ပေါ်လေးအားထင်ရပေါ့နော်ဒါကြသိစရာလို့တော့နှစ်ခုလုံးကတော့ဆက်သွယ်ခွင့်တွေကြီးပဲနှစ်ယောက်လုံးကတော့ဧည့်သည်တွေကြီးပဲတို့တော့မတူဘူးဒီဘက်ကဧည့်သည်ကအိမ်ရှင်နဲ့နည်းနည်းရှင်းကြီးတယ်ဟိုဘက်ကဧည့်သည်ကအိမ်ရှင်နဲ့ဒစိမ့်ပြန်ဆန်တယ်အခုလည်းပဲဥပ္ပန်နေဘယေဥဒ္ဒကဘာဝောဒါကတပိတော့ပညာရနေဖို့လို့သင်တာဥပ္ပန်နေဘေနဲ့ကိုလိုတန်းပေါ်လာဥဒ္ဒကဘောနဲ့လည်းနောက်ဒုတိယထားပြီးပေါ်လဲဘာဖြစ်ဖို့အမှတ်ရတယ်ဆိုလို့ရှိရင်အပြည့်ရတယ်ဒါပညာရတစ်ခုအနေနဲ့မလို့လားစဉ်းစားကြည့်တာဥဒ္ဒနေဘယေရဲ့ဥဒ္ဒကဘာဝောရဲ့ဒီနှစ်ခုမှာအဲ့လိုမြင်ကောင်းတော့လားလောမဟန်တော်နဲ့အနိစ္စဆုံးကောင်းလောမဟန်တော်နဲ့အဲ့လိုပြောတယ်ကောင်းတာဓာတ်ရိုက်ဖြစ်ဆုံးကောင်းဆိုရင်ဥဒ္ဒန်နေဘယေဖြစ်မယ်ထင်လားဥဒ္ဒကဘာဝောဖြစ်မယ်ထင်လားဥဒ္ဒကဘာဝောဘူချင်းတက်လို့တာတကယ်ကြတော့နှစ်ခုလုံးကဆက်သွယ်ဖွင့်နေပြီအဲ့ဆက်သွယ်ဖွင့်ချင်းဘာလို့ကြည့်တာလဲပြန်ကြည့်တာဥဒ္ဒကဘာဝောကပို့ပြီးတော့ဒီဆက်တယ်လောမာနံဟန္တနံကိုဘယ်လိုထပ်ဖွင့်တာလဲဥဒ္ဒကဘာဝောလို့ထပ်ဖွင့်တာဗျာအာဝတ္တနာပြောတဲ့အတွက်ကြောင့်ဒီလိုကအတိတ်ပဲပြောရပြီပေါ့အတိတ်ပဲဒီနည်းလေးပြောပြမယ်လောမဟန်တော်လောမဆိုတာအမွေးဗျာဟန်တော်ဆိုတာဘာလို့လဲရွှေနာဆိုတော့ရီတာပေါ့ဗျာနော်မြန်မာနားလေအောင်ဆိုရင်ရီတာလို့ပြောတာလောမနဲ့ဟန်တဲ့ဘာလို့ရေချင်းမွေးလို့ရေချင်းတို့ဘုံနေကြီးပစည်းယူကြီးတို့ဟာနဲ့ထရီတာလားလို့မေးစရာရှိလို့ဟုတ်ဘူးတဲ့အမွေးတွေရဲတယ်ဆိုတာဘာကိုပြောတာလဲဥဒ္ဒကဘာဝောအထက်မှာအဖျားရှိတဲ့ဒီမှာအမွေးလေးတွေကဗျာအရင်တော့အောက်မှာကတ်နေတယ်ဗျာတခုခုကြောက်စရာလေးတွေဗာလေးတွေတွေ့တယ်ဗာညာခုကစိတ်သားလှုပ်ရှားလဲဆိုအမွေးလေးကထောင်းလာတယ်လေအထက်မှာအဖျားလေးရောက်လာတယ်လေအဲ့ဒါကိုမြန်မာဟောရတာကြဘယ်လိုခေါ်လဲစက်သေးမွေးနေတာအမွေးလေးမရှင်နဲ့လေမြန်မာဟောရတာဆိုမှပဲအမေကျုပ်အမွေးရှင်နေတယ်ပြောအဲ့လိုတော့မပြောတော့ပါဘူးမြန်မာဟောရတာအဲ့လိုမရှိဘူးလေစက်သေးမွေးနေထားတယ်ဒါပြောတာလေဒီကဒါကြောင့်သူကလောမနဲ့ဟန်တနံကိုပဲထပ်ပြီးတော့ဖွင့်တာပဲဗျာလောမဟန်တော့ဒီပြီးတော့စကလုံးလေးတစ်မျိုးလေးပြောလိုက်မယ်နော်လောမဟန်တော့ကိုလောမဟန်တော့ဒီဟူတော့တောင်းနေသဘောကိုကြည့်ရင်ဒီကောင်ဒီဓာတ်ရိုက်ခြင်းဒ
ဒီနှစ်ခုသည်ဆက်သွယ်ခွင့်ဟုတ်ပြီနော်လောမနဲ့ဟန်တနံကိုကြည့်ရင်ဒီကောင်ဒီဘာဖွင့်ပြန်ဖြစ်သွားလဲတရားဖွင့်ပြန်ဖြစ်သွားတယ်ဘာကြောင့်လဲရှုတော်တကယ်ကောင်းတာအလွန်ကောင်းတာဒီအတွေ့ခေါ်ကိုရအောင်ယူထားဒီနည်းစနစ်ကိုရအောင်ယူထားအဲ့လိုယူထားရင်ဘာအကျိုးကျေးဇူးရှိတယ်အကျိုးကျေးဇူးတွေကတော့အများကြီးတမျိုးလေးပြောမယ်မရောခြင်းအကျိုးကျေးဇူးရှိတယ်ဉာဏ်အမြင်ရှင်းလင်းခြင်းအကျိုးကျေးဇူးရှိတယ်အဲ့လိုမဟုတ်ရင်ရောတိရောရရောဆရာကြီးတဲ့မှာပို့ပါသွားမှာဘာကြီးမှမပြောပါရောရှုပ်တဲ့ကတော့အဲ့ဒီကိုရောက်တော့အခုကျတော့ရတာပြီနော်ရတာပြီဟိုကောင်ကိုထောက်ရင်တော့ဆက်သွယ်ခွင့်ဒါပေမဲ့ဒီကောင်ကိုထောက်လိုက်ရင်တော့တိုင်းရိုက်ခွင့်ဒါဆိုဟိုကောင်နဲ့ဒီကောင်အားပြိုင်နေတော့ဘယ်သူနိုင်သွားလဲဟုတ်တယ်ပါသူ့ကိုစခေါ်လိုက်ပေါ့ဒါပညာရဲ့တင်းနေတာမလို့စာလို့လည်းခဏတော့ဟာဘယ်သူကတိုင်းရိုက်ထပ်ခွင့်တာလဲတိတော့ဘာပြဿနာပဲမကြည့်တော့ဘာပြန်တာအဲ့လိုကြီးလားဟုတ်ပါဘူးကြည့်တာပြေခဲ့ဟိုကောင်ကစပြေခြင်းပြေဒီကောင်စပြေခြင်းပြေဖြည့်ခြင်းတို့တာဖြည့်ခဲ့ဒါရှင်ပြတို့ကိုသိပ်ပါဟုတ်ကဲ့ဒါတပည့်တော်တာဝင်လေတပည့်တော်တာဝင်ကြည့်အောင်ထမ်းဆောင်နေတာလေဒါကြောင့်မလို့ပါနော်ဒါအဲ့ခေါင်းရှုပ်မသွားတဲ့ဘာမှအဲ့လိုမခွဲတဲ့လည်းကိစ္စမဖြစ်ဘူးဟိုအားစဖြည့်ခြင်းလည်းဖြည့်ဒီအားစဖြည့်ခြင်းလည်းဖြည့်အခုတော့တပည့်တော်တို့ကတော့ပညာသင်တဲ့နေရာပြည့်လို့စနစ်ကြလေးတင်လိုက်ပါလေသူ့ကိုစဖြည့်ကြရအောင်ဥဒ္ဒကဘာဝဟုတ်ပြီဟဲ့ဆက်ွယ်ခွင့်ဖြစ်တဲ့အတွက်ကြောင့်တကယ်တမ်းကျတော့သူဒီတိုင်းရခွင့်မဟုတ်ဘူးဘာဝဋ္ဌလေးကြီးပဲသူလည်းဘာဝဋ္ဌသူလည်းဘာဝဋ္ဌပဲဘာဝဋ္ဌဘယ်နှမျိုးရှိလဲနေ၍ခွင့်ပြဘာဝဋ္ဌဒိဋ္ဌိခွင့်ပြဘာဝဋ္ဌလောမနဟန္တနအမွေးတွေကြီးတယ်ဆိုတော့တကယ်ကိုပဲပြင်ပမှာဘုံနိုင်ပဇင်းယူကြီးတလူမျိုးမင်းသားကြီးတလူမျိုးထပြီးတော့ဟာကြီးတယ်လားဆိုတော့ဟုတ်ပါဘူးတဲ့သူ့ရဲ့အဓိပ္ပာယ်လေးကျက်တိမွေးညင်ထတာကိုပဲဟောရတာလေးပြန်လိုက်တာနော်အထက်မှာအမွေးရှိတာအမွေးရဲ့အဖျားလေးရောက်နေတာကိုပဲဘာပြောလာလဲလောမဟန္တာအမွေးတွေကြီးတယ်ရွှင့်တယ်လို့သူပြောတာပါတဲ့သူ့ရဲ့အဓိပ္ပာယ်ကိုဖွင့်နေတာဒီအဓိပ္ပာယ်ကိုမသိဘဲနေမှာဆိုလို့သူ့ရဲ့အဓိပ္ပာယ်ကိုဖွင့်နေတာဒါကြောင့်သူကျတော့ဒိဋ္ဌိဖွင့်ပြဘာဝဋ္ဌဗါလိုက်ဖွင့်ပြဘာဝဋ္ဌဒိဋ္ဌိဖွင့်ပြဘာဝဋ္ဌခေါ်ရတယ်ဗျာဘာဝဋ္ဌခေါ်ပါတယ်ပြီးစီဥဒ္ဒကမောင်ဘာကျက်နေခဲ့လဲဟုတ်ပါရဲ့လောမနဲ့ဟန်တနဲ့ကျက်တိမွေးညင်ထတယ်ဆိုတာအမြဲတမ်းတော့လေအမြဲတမ်းကျက်တိမွေးညင်ထတာဟုတ်ပါဘူးဗျာဘယ်ချိန်ထတာလဲဟေးကြောက်တဲ့အချိန်ဘယ်ချိန်လဲဟေးကြောက်တဲ့အချိန်ဘယ်ကြောက်ချင်းစီအုပ်ပန်နေဖြစ်လက်ပြီးရှိတော့ဟောကြောက်တဲ့အချိန်မှာကျက်တိမွေးညင်ထတာတဲ့အခုဒီဇက်ကြောင့်လည်းအဲ့ဒီနေရာမျိုးဒါကြောင့်ကြောက်တဲ့အချိန်မှာကျက်တိမွေးညင်ထတယ်ဆိုတော့သူသည်အဲ့လိုပြောတော့အဖြေကတော့ပေါ်မှာပဲပေါ်တဲ့ကိစ္စကြီးတော့ပြောရတော့မှာပဲတတ်တယ်လောမနဲ့ဟန်တဲ့ကျက်တိမွေးညင်ထတယ်အမွေးတွေရွှင်နေဆိုတာတဲ့အမမထားတဘာဘာတော့အချိန်မှာရွှင်တာမဟုတ်ဘူးကြောက်တဲ့အချိန်မှာရွှင်တာဒါဆိုဒီတော့ငဲ၍ဖွင့်ပြဘာဝဋ္ဌထင်လားဒိဋ္ဌိဖွင့်ပြဘာဝဋ္ဌထင်လားငဲဖွင့်ပြဘာဝဋ္ဌငဲ၍ဖွင့်ပြဘာဝဋ္ဌပေါ့လောမနဲ့ဟန်တနမှာအဓိကအကြဆုံးဆိုရင်ဟန်တနပေါ့ဗျာအဓိကမကြောက်ဘူးလို့ပြောရင်တစ်ခုလုံးပေါ့ဗျာအဲ့ဒီကောင်နဲ့ငဲပြီးမှသူကထွက်လာတာငဲ၍ဖွင့်ပြဘာဝဋ္ဌဟောဒါဆိုကျွန်တော်တို့ပြောသွားပြီဩဒိဋ္ဌိဖွင့်ပြဘာဝဋ္ဌဆိုတာငကိုပုတ်ရဲ့အဓိပ္ပာယ်ကိုပဲတစ်ထက်သေးကြတော့တခြားပုတ်တစ်ခုနဲ့ဖွင့်လိုက်တာကိုအဲ့ဒါကြတော့ဒိဋ္ဌိဖွင့်ပြဘာဝဋ္ဌငကိုပုတ်ကိုပဲသူနဲ့တစ်ထက်သေးအဓိပ္ပာယ်သူတော့တခြားပုတ်နဲ့ပြောင်းခွင့်ရင်ဒိဋ္ဌိဖွင့်ပြဘာဝဋ္ဌငကိုပုတ်ကိုပဲသူနဲ့တစ်ထက်သေးကြတော့ပုတ်မဟုတ်ဖဲနဲ့တခြားပုတ်နဲ့ဖွင့်ရင်တော့ငဖွင့်ပြဘာဝဋ္ဌတော့ဆိုကွေးရောပေါ့ဘာဝဋ္ဌဘယ်နှမျိုး2မျိုးဒီနေ့ဒီပညာရတာပေါ့ဒီစီစုပေါင်းဘယ်နှခါပေါ်ရမလဲ6ခါစဉ်းစားတာကဘယ်နှခါ4ခါသူက2ခါစီပေါ်သူက2ခါစီပေါ်ဆိုစုပေါင်းဆိုရင်ဘယ်နှခါတော့ပေါ်ရမလဲ6ခါဒီလိုဘုရားဝိယူမှာတယ်ဒီလိုဘုရားမှာတော့ဦးနေခွင့်နေလားသူဒီမှာတော့ခါဂျီကိုနေယူမလားဟမ်ဂျူယူမလားယူ
ချင်းနေကောင်းတော့လားဟင်မကောင်းတော့ဘူးပါကိုချင်းကိုသိတယ်ခါမစိုးတော့ပစင်းယူရောချင်းနေကောင်းတော့လားဟုတ်ဟင်မကောင်းဘူးပါဘယ်ပါပြည့်ခဲ့နေတာတနေ့လုံးဘယ်သွားပြီးသေးနေတာလဲစာရိုက်ရောဟမ်ဘယ်နဲ့မကောင်းတော့ဘူးဒီကြရက်တိုင်းချင်းမကောင်းကဲပရိကြီးပဲအော်ဟိုမှာသူတို့နောင်မကြီးရှိတယ်ဟာကဲနောင်မကြီးတော့လည်းဟိုမှာမသိတော့ပရိတယ်လေနေတို့နောင်လေးခိုင်းပါဒီတိုင်းမလုပ်ဘူးတော့နောင်မကြီးတော့လည်းလောမာနာသနာဝသောသဝနာပါတိလောမသောဝသောသဝနေတဘာပုဂ္ဂိုလ်လောမနာသောလောမသောဝသတိကဝိဇ္ဇမဝဒနာပြတိတိကိုလကဟုတ်ပြီနောင်မကြီးကပါဒီကြောင့်မှန်းသွားတယ်မှားစေချင်တာမပါဘူးတော့ကဲဟုတ်ပြီသူတို့ရဲ့နောင်တော့ညီတော်လားနောင်လားမသိဘူးနော်ဝါကြီးလေးခေါင်းပေါက်ကြီးလေးအဲ့ခေါင်းပေါက်ကြီးပထမဆုံးစပြီးတက်တာဆိုတော့ခေါင်းပေါက်ကြဘယ်လိုဆိုလဲဆိုတော့ဒီလိုကြီးဆိုတာလောမနဟံတနံသောတမနာပဖြင့်လောမဟံသောတမေတ္တဘပုဂ္ဂိုလ်လောမနဟံတနံလောမဟံသောဟုစက်ဖြစ်တဲ့ပြိတ္တဘာဝဇ္ဇနာပြောပြီးဖြစ်ကို၎င်းအဲ့လိုဆိုလို့ရလားဟေးမရဘူးဟာဒီကောင်ကဟန်တနာကဘာကိုဖွင့်တာလဲဆိုရင်ဒုတိယပစ္စယတာအဘိဓာနတာကိုဖွင့်တာတမတ်နဲ့ဆိုင်လားဟိဆိုင်ပါဗျာတမတ်ကိုပြန်ရောက်ရင်တမတ်ကိုဝိကျူဆိုတယ်ဆိုတာတမတ်ဆိုတာဘာမှမဟုတ်ဘူးပုံတစ်ခုကိုဖြတ်လိုက်ဝိဘတ်အတိတိတက်လိုက်အဲ့ဒါတမတ်ဝိကျူဘယ်လိုတက်လိုက်တာတမတ်ဝိကျူဆိုတာဘာလဲပုံတစ်ခုကိုဖြတ်လိုက်အတိတိတက်အဲ့ဒါဘာဝိကျူဆိုတော့ဟန်တနာဆိုတဲ့ပုဂ္ဂိုလ်ကတပည့်တော်တို့ရဲ့လောမဟန်တဆိုတဲ့တမတ်ပုဂ္ဂိုလ်ပြင်မှာပါလားပါဗျာမပါရင်သူဆိုလို့တော့ဆိုလို့မရဘူးဟန်တနာနဲ့မလို့ရဘူးအခုနောင်တော်ကြီးဆိုလို့ပဲဆိုရတယ်မာစီကတော့မဟုတ်ဘူးကြာနော်ရိုးပဲဒီခါတော့သူစားပါ යි နော်တပုံလောမနဟန်တော့လောမဟန်တော့မှန်တယ်ဟဲ့လောမနဟန်တော့တောင်းတာပဲဖြစ်လောမနာသနာဝသောသဝနာပါတိလောမသောဝသောသဝနေတဘာပုဂ္ဂိုလ်လောမနာသောလောမသောဝသတိကဝိသမဝဇ္ဇနာပြတိတိကိုလကသမဝိယောကိုဝိသသောကြောင့်ဘိအာနရသဝနနာယင်သမသမနာကိုမေခရောတိတိကိုလကဟာဒုက္ခပဲနောက်ဝိပါရီသုသာပါလေတမာတလေကပရထာနောက်ပါဒီလေးဟာဒုက္ခပဲကွာရှင်သမစက်ကြီးတပိသမကိုဘုရားဟောတယ်ပြဟာပါရီသုသာလေတမာတလေကပရထာခေါ်ဖို့တဲ့အရှင်ဘုရားများကိုဆရာသမားတွေအခုဗာပြရတော့လေဒီပညာပြရတော့မယ်ဘာဖောသွားတာလဲဆိုတော့ဒါဖောသွားတာပါဗျအကယ်၍များအရှင်ဘုရားတို့ဆိုလိုက်တဲ့ဝိကျူကအရှင်ဘုရားတို့ကိုအထာရဆရာကြီးကဖွင့်ပြတဲ့ဝိကျူကကမ္မန္တရေဒီခုများဖြစ်ခဲ့မယ်ဆိုရင်ဘာပါလဲကမ္မန္တရေဒီခုကမ္မန္တရေအကျဉ်းမြင့်ပေါ့နော်ကမ္မန္တရေဒီခုများဖြစ်ခဲ့မယ်ဆိုရင်ဘာအနက်ကိုငွေခံ၍ဟောတုံလျာအနက်ကိုငွေခံ၍ဟောတုံလျာဆိုတာဘာဖြစ်တာလဲတူတာကမ္မန္တရေနဲ့ဒီခုဆိုတာသမတ်ပုတ်တစ်ခုဝိဘတ်အတူတူတက်ထားတဲ့အတွက်ကြောင့်အတိတ်ပဲအတူတူအရာအတူတူပဲအတိတ်ပဲအတူတူတော့မဟုတ်ဘူးပေါ့နော်အရာအတူတူပဲဝိဘတ်တွင်အရာတူတာဟုတ်ဗျာအရာတူတာကိုပါဠိလိုဘယ်လိုခေါ်လဲတုံလျာအဲဒါကမ္မန္တရေနဲ့ဒီခုကြည့်ရင်ဘာလျာအနက်ကိုဝေဒန်ဟောတိဖြစ်ကိုတော့တုံလျာအနက်ကိုဝေဒန်ဟောတိဖြစ်ကိုတော့မှတ်တာဟဲ့အကယ်၍ဒုံများဖြစ်ခဲ့မယ်ဆိုရင်တော့တဲ့ဒုံဆိုတော့ဘာဒရာလေးတွေကြည့်တယ်အဲ့ဒီစတာလေးတွေဘာနဲ့ဟောလဲသမုတ်စီလွယ်တင်တာနော်သမုတ်စီအနက်ကိုအမွေခံလေးဟောဒီအဖြစ်ကို၎င်းလို့အဲ့လိုဆိုရတယ်ကမ္မန္တရေရဲ့ကြီးခုရဲ့ထုံရဲ့ပြုတာနောက်ဘာကြံနေလဲဟာတပရေနောက်ဘာကြံနေလဲဟာဟုတ်ပြီနောက်ဘာကြံနေလဲဟာအပြိုင်ဘောဘယ်လိုကြံနေလဲသုံးခုအကယ်၍များတဲ့အရှင်ဘုရားလို့ဆိုလိုက်တဲ့သမတ်ကဗုဒ္ဓီသမတ်များဖြစ်ခဲ့မယ်ဆိုရင်တော့တဲ့။ဘာသမတ်ဖြစ်ခဲ့မယ်ဆိုရင်ဗုဒ္ဓီသမတ်ဖြစ်ခဲ့မယ်ဆိုရင်အညဘုံနောင်မှာကြည်တဲ့ဝိပဿနာရဲ့အနက်တဲ့။ဟာလေအညဘုံနောင်မှာကြည်တဲ့ဝိပဿနာရဲ့အနက်အညဘုံနောင်မှာကြည်တဲ့ဝိပဿနာရဲ့အနက်
ပြန်သိတယ်အပြာကြီးဘောနဲ့တပရိအပြာကြီးဘောနဲ့တပရိအကယ်၍များတဲ့အပြာကြီးဘောနဲ့တပရိဖြစ်ခဲ့မယ်ဆိုရင်တော့တဲ့အကျဉ်းမြင်ရေပုံရပြန်တပရိကတော့လုံးဝအပြာရတော့ကရေပုံရအပြာကြီးဘောနဲ့တပရိတမဖြစ်ခဲ့မယ်ဆိုရင်တော့တဲ့ပြောလဲရမှာတဲ့နော်တမတ်ဝိကျူတင်တဲ့ကရှင်ပြလို့သိလိမ့်မယ်အခုတော့ဒဲပဲပြောလိုက်တော့မယ်နော်အပြာကြီးဘောနဲ့တပရိတမဖြစ်ခဲ့မယ်ဆိုရင်တော့ဝိသေသနာပုံနာမှာကြည်တဲ့ဝိဘရဲ့အနက်ကိုဟောတယ်ဗါလေဝိသေသနာပုံနာဝိသေသနာပုံနာကြည်တဲ့ဝိဘရဲ့အနက်ကိုဟောတယ်ဒါလေးဒီချာယူဆိုင်တာဒါလေးရအောင်လုပ်ထားကံမန်လည်းဒီခုရှိခဲ့မယ်ဆိုရင်ဘာဖြစ်လို့လဲနှစ်ပုတ်ပါတူလို့လေရာတူလို့ဝိဘတ်တူလို့ဒုံဖြစ်ခဲ့မယ်ဆိုရင်ဘာဖြစ်လို့လဲလွယ်လွယ်လေးမှတ်လိုက်တာလားသာသရာဘုံဒီတမဖြစ်ခဲ့မယ်ဆိုရင်ပညာဘုံအောင်ခြေတော်ဝိဘတ်ရဲ့နဲ့ဘာဖြစ်လို့လဲဘုံဒီတမမှာဘာပုတ်ဆိုတာရှိတယ်အကြီးသွားတဲ့ဝိဘတ်ရဲ့နဲ့ကိုမူလကျန်နေခဲ့သောတမကအဝေခံပြီးတော့ဟောတယ်ဒါတမရဲ့မူရင်းလေးတွေကအဲ့ဒီဘောနဲ့တပိတ်မဖြစ်ခဲ့မယ်ဆိုရင်တော့ကြီးသွားတဲ့ဝိဘတ်ရဲ့နဲ့ကိုမူလကျန်နေတဲ့ပုဂ္ဂိုလ်ကအဝေခံပြီးတော့ဟောတယ်ဘယ်ကောင်ကြည်တယ်ကြည့်ကြအောင်လောမဟန်သောကိုလောမနဲ့ဟန်သောလို့ဝိညုမစိုးလားဆိုလားဆိုပါဗျာလောမဟန်သောလို့လည်းပြီးတော့ဘယ်ကောင်ကြည်သွားလဲနန်ကြည်သွားတယ်မလားအဲ့ဒီနန်ဒီဘာနန်လဲဆိုရင်ဝိသေသနာပုတ်နောက်မှာရှိတဲ့နန်ဘယ်ပုတ်နောက်မှာရှိဝိသေသနာပုတ်နောက်မှာရှိတဲ့နန်ဘုန်းကြီးကတော့ဝိသေသနာပုတ်ဆိုတာသိတယ်ဗျာတဲ့တပည့်တော်ကဝိသေသနာပုတ်ဆိုတာမသိဘူးဘာမှမဟုတ်ဘူးရှေ့ရထားမြန်မာပြန်အဲ့ဒါဝိသေသနာပါလေရှေ့ရထားမြန်မာပြန်ဝိသေသနာဟန္တနာရှင်ရွှင်ချင်းဆိုတာဘာတို့ဤရွှင်ချင်းမွေတို့ဤရွှင်ချင်းခွေးတို့ဤရွှင်ချင်းဟုတ်လားဟုတ်ပါဗျာဘုံနံတို့ဤရွှင်ချင်းဟုတ်လားဟုတ်ပါဗျာဟုတ်တယ်လေခွေးနဲ့ဘုံနံနဲ့တိတ်กว่าမဟုတ်ဘူးဟုတ်တယ်သူကျွေးတာလေခွေးတွေသူတော့ကြည့်ကျွေးတာကြီးကိုခွေးပြီးเสียကြီးတိတ်အောင်မှာခွေးကျွေးเสียကြီးသူကလည်းစာဝါလာတက်ထားတယ်နော်လာအားပေးတယ်သူတို့လည်းအစကလေးပဲသူမထွက်သေးဘူးခုချိန်ကြီးသတိထားမိတယ်အစကလေးပဲကိုယ်စီမှာအတဲ့တာချောလို့တယ်ဒါတော့ကြည်တာကဝိသေသနာပုံနောင်မှာကြည်တာဖြစ်လို့ဘာနဲ့ဘာကြရင်တော့ညာရီတော်နဲ့ဝိသေသနာပုံနောင်ကမှုစုလို့ရအောင်ကန်တိတော်ပြကန်တိတော်ပြဒုံသမုစီဘုဘီညဘုဘီညဘဗျာတဲ့ဝီဗျာတဲ့ဝီအဲ့လိုလားဟုတ်ပါဗျာသူ့ဆက်ဆက်မှုနဲ့ကိုစဉ်းစားလိုက်ရင်အဲ့ဒီပုဂ္ဂိုလ်အတွက်ကသာမေဝေခံတဲ့ရောက်တဲ့အထိမမေ့တော့ဘူးဟာအဲ့လိုမဟုတ်ဘဲနဲ့ကိုမှုစုလို့နေလို့ကြက်ထားတော့အကုန်မေ့ကုန်မှာပေါ့အခုကျတော့ဘာတတ်ချစ်တဲ့အတွက်ကြောင့်ဘယ်နောင်မှာကြည်တဲ့ဝိဘရဲ့အနဲ့ဝိသေသနာပုတ်တိဘယ်မှာထားမယ်မြန်မာပြန်ပဲရှင်းမှာထားရှင်းမှာထားပြီးမြန်မာပြန်ကလောမနံဖြစ်လို့နောင်တော်ကြီးကရှင်းမှာထားမြန်မာပြန်တော့လောမနံမှာစက်ထီရှိတယ်စက်ထီတန်ပန်နဲ့ကိုဟောတယ်ဒါကြောင့်ရင်းသမက်တန်ပန်နဲ့ကိုအမွေခံ၍ဟောတိဖြစ်ဖို့၎င်းလို့သူတို့ဆိုသွားတယ်ခက်သိတာဟိဒီနည်းလေးရတော့ခက်သိတာဟိမခက်တော့ဘူးရပြီနော်နောက်ဆိုရပြီကဲလို့ဟိနောင်တော်ကြီးပြန်လုပ်လိုက်ပါဦးဟာသူ့တော့ဦးလေးအစနေတာပြန်ဆက်လိုက်တော့သူ့တော့ရောမနာတနာဥသောသဝရဏပါတိရောမသောဥသောသဝရဏဘုကိုရောမနာသောရောမသောဥသတိကဝိသမဝဒနာပြပြည့်ကိုရကောသမဝိဇောကိုဝိဒါသောကြောင့်ဖိရဏရသဝရဏယင်သမသမ္ပနကိုဝေကယောခြေကိုရကောသမတိသောဇေဘောယနာကိုဝိဒါသောကြောင့်သမသာလင်္ကာပရဒသဝရဏဟံသော၌နာပိစီဩဒရဏကိုခြေကိုရကောကေပိစီယနာကိုဝိဒါသောကြောင့်ဒုတိယပိစယရသဝရဏမှန်တယ်ဒီနေရာလေးမှာပြီးတော့နည်းနည်းလေးအစင်းလေးတက်ပြလိုက်
Atta down na for a car. A good ship yellow go beach out go formula leader. Ah, long nest, I did atta down na. Vale? A công long của bà mà đâu đây à? Khu số đó rồi à? Khu lục mồm mà đi à số đó rồi à? Khu lên tụi lên lục số đó vậy đó. Hiện nay nãy giờ biết gì? Bỏ bà na cô, bỏ tao na cô, khó đi chứ cô là Atta down na for time bà mà đâu đây à? Quan lệ đi, đảm bảo một quan lệ y, quan lệ na cô khó đi chứ cô là Atta down na for bà mà đâu đây à? Quan lệ y, quan lệ na cô khó đi chứ cô là y số yên ấp chế mà sẽ, đi số yên khó mà sẽ. Bà mà đâu đây à? Ara về. Nên lấy qua xin lấy biết là gì, nên lấy lù lê cha để làm gì, biết nhà cho rằng đó để chán nhà cho lù lê mình chán đấy. Số yên nó để đi lù lê lâu lù già để xem phía chỗ khó mẹ bốc cả khó thế bốc cả quý bè trộm hậu biết gì chỉ khen mẹ số yên đó đấy. Bạn ấy bảo chỉ khen mẹ số đó. Now we bear, actually we bear, today busy, we bear the busy the chicken best we know it. Any lolly mo for when a whole lolly for no ya did it. Mama, you really popular. Jen I not busy the. Jen I not busy the. Oh, me, na. Qual and then night that the chicken will go. Jen I not busy the. Baba Tarana, that is the Golaga. Then you see an go with the Doja, Julia de la Dawana. Tajaro, a chat down alone, my polo, Miaro. Then night there's when she or Bene Maya. We bet there, we bet that they see that they do a she day. Tell that day, both that they do she like. Damamia, Nabu Mamia. We bet that they see Shima. To go with the Italian and it is Sunday. That's in the Greta. As you know, for a Cajaro, Namulo, go take her there for the year, Samuel Ganema. Anga di dia ma bubi seminar wa ai di po tina me wa sha chi tina mo bu ko ya de ni tri ne phi Dhamma Sriya dan di ari lo tan myo bai het jet tha de ha yi ko phi Dhamma Sriya dan atit tala ka sa ko ro le di 3 ba bai het tu ro atit jet tha de ho tu ro jet de mat su saung the ya dai special phi ke da dung ne Samuel Gandhi ya ni thwat cha la Oh, the land at it, China, go land at it, the round, and no, Salman is landing in harm, and very young like that. But don't do that. Teaching the one he has. Young like that, though. But don't do that as a video of the special yagger. Huh? Puluja. Masu read and was special yagger. I don't know, Salman, let him up kind of a donate the bar, don't just in a soldier like how to you know. Tu yare do la so le ja ro be da kho dai ma ko ba ro be da so Dhamma Sriya dhan di tachha dan lo mho do tachha dan di sa aut the ma shi de ha le ko di dai le yi khe okay so pi kaung kale chit Dhamma Sriya dan ja ro tachha do mat su sa aut de shi de tachha do naingan ma namme ji de sa aut de shi de shin pyan pyan ti deအဲ့ဒီစောင်းတွေတွေကလည်းဒီမလွယ်ကြီးဒီတန်းကြီးတာကူးချကိုလိုတခုံးညိုးခံမှာအဲ့ဒါတခုပဲအဲ့လိုကြီးလားဆိုတော့မဟုတ်ဘူးအဲ့လိုမဖြေခဲ့တယ်ပြောင်းပြီးတော့ဖြေနိုင်လေပိုးကောင်းနေပဲပြောင်းပြီးတော့ဖြေနိုင်လေပိုးကောင်းနေပဲဟိုထက်ကဤသူဆိုတော့ပဲရှိ၍ကာဝကြကိုမိတ်ဟိုတဲ့အဲ့လိုကြီးတာအဲ့တော့ကိုလူကလည်းဟုတ်တယ်ကာဝကြကိုမိတ်ဒါတခုံးညိုးအဲ့လိုမဟုတ်ဘူးကာဝကြကိုမိတ်တော်မူ၏ဟောဒီလိုလေးတော့ဘာတကူဝါစားလဲသူကကောင်းကောင်းလုပ်တာတော့မဟုတ်ဘူးသူကတကယ်ခိုးတဲ့ကောင်တချို့ကောင်ကတကယ်ခိုးတဲ့ကောင်ရှိတယ်မှတ်စုတဲ့အတိုင်းပဲတကယ်ခိုးတာသူကတော့ခိုးတာအဲ့တခိုးထဲမှာကိုပါသွားတာကိုကတခိုးမဟုတ်ဘဲနဲ့တခိုးထဲပါသွားဟုတ်တယ်ဒီနေ့တော့ဘာလာဘူးလားဘာတော့မဟုတ်တော့အဲ့တော့ဒီနေ့ကိုစကားနဲ့ကိုပတ်နေနေပဲဒီနေ့ကစားတွေလည်းကြည့်လိုက်ပေါ့ကြာဟာအဲ့လိုဘယ်လိုလဲကြာဘုန်းကြီးကတော့
Samia no Mobu, Pui Bill to the way, and it's out here. I tell you, what did you mean? Go, where you live, huh? No, very hard. Đi đã nhầm đã đi rồi thì công quyền chỉ để cho bà tôi là gì đâu thì vì vậy như gì chiếc khe về tôi gì đã rồi thì công việc này bảo này hiện nay là gì BC y đâu này bảoว่าตอนนั้นน่ะได้ดีเจ้ากูละก็พี่ดาราสักบอกอะไรกู ဟုတ်ပြီဘုန်းကြီးကတပည့်တော်တို့ကိုစပယ်ရှယ်တင်ထားတယ်ဘယ်လိုတင်လဲတောင်းနာမှာရှိတော့ပုတ်တိုင်းဆိုတဲ့လောမနဟန်တော့လောမဟန်တော့လို့ဆိုတဲ့မရှိတဲ့ဟန်တနန်ကြီးနဲ့မဆိုနဲ့တဲ့အခုတပည့်တော်တို့ရဲ့နောင်တော်ကြီးကဟန်တနန်ဟန်တော့လို့ဆိုတယ်တဲ့ဟန်တော့လို့ဆိုပါလားလို့ပြောเสียရှိဘူးလားမရှိဘူးလားဘာလို့လို့ဘောဟုတ်ဒုက္ခရှိစေခြင်းလို့တင်ခြင်းလို့တော့မှမေးနေပါလေဆိုမှမရှိဘူးဆိုတော့ဩဒီလိစာကပြီးလဲအောင်ထူတော့ဟုတ်ဆိုတော့စောစောကမှကြတော့ဘာဝိကျိုးအခုကြဘာဝိကျိုးဝိကျိုးချင်းတူလားမတူပါဗျာဝိကျိုးဆိုတာဘာလဲဆိုရင်မူရင်းကိတ်ပုံမှာရှိသောပစ္စည်းနဲ့အနက်တူသောတခြားပစ္စည်းတစ်ခုတခြားအချက်ဆိုရင်ဝိဘက်တစ်ခုနဲ့ဖလှယ်ပေးခြင်းပြောင်းပေးလိုက်ခြင်းတည်ပင်ရင်အဲ့ဒါပေဝိကျိုးဆိုတာပဲတမဝိကျိုးဆိုတာဘာလဲဆိုရင်မူရင်းရှိနေသောပုံတစ်ပုဒ်ကိုဖြက်ဝိဘက်အသီးသီးတက်လိုက်အဲ့ဒါဘာဝိကျိုးဆိုတမဝိကျိုးဆိုတာပဲအဲ့တော့ဝိကျိုးကြရင်တော့ပြီးတော့ပြောမှာပေါ့ဗျာနော်ဒါကြောင့်နောင်ကြီးဆိုတာမှတ်ပါတယ်တဲ့သူကြတော့ဟန်တော့ဆိုတော့တောင်းဆိုနေမရဘူးလိန်နာနဲ့မှတ်မဲ့ကလေးတွေအတွက်ဒါသင်ပေးရသေးတယ်လေဒါကြောင့်ဆိုတော့မှန်တယ်ဟိယင်ဟန်တော့ပုဂ္ဂိုလ်ဟန်တနံဟန်တော့ဟုဒီကျင်းလေးဒီမှာပြန်မဟာဝါရဌာနမလဲပါနဲ့အထက်၌ဒီကျင်းလေးကိုအဖျားအခါကအဖျားဟုတ်လားအထက်၌အဖျားရှိသည်အထက်၌ဒါရှိသည်အဖြစ်ဒီဟူသောအထက်၌ဒါရှိသည်အဖြစ်ဒီဟူသောအတိတ်ပေဟူသောသဘောဒိဗေယနာကိုဖွင့်ပြသောကြောင့်ဘာဝထသံဝန္ဒနာအဲ့ဒါလေးကိုပြန်ဆိုပြီးဥဒကဘာဝဟုသောသံဝန္ဒနာပဲဖြစ်ဥဒကဘာဝဟုသောသံဝန္ဒနာပဲဖြစ်သောမနာတနာယမွေရောဤဆွေနေဟူသည်အထက်၌အဖျားရှိသည်ဤအဖြစ်ဒီဟုသောအတိတ်ပေဟု၎င်းဒိဗေယနာကိုပဇာသောကြောင့်ဘာဝထသံဝန္ဒနာဩဘနေဘယေဟူသောသံဝန္ဒနာပဲဖြစ်ငေး၍ဖွင့်ပြဘာဝထကိုခေါ်ပါလေအဲ့တော့ဘေယာကခေါ်လိုက်စက်ယာကနေခေါ်လိုက်ရတယ်နော်ဩဘနေဘယေဟူသောသံဝန္ဒနာပဲဖြစ်ဩဘနေဘယေဟူသောသံဝန္ဒနာပဲဖြစ်သောမနာတနာအရာခြင်းဟူသည်သောမနာတနာယဝေရောဤဆွေခြင်းဟူသည်အမှတ်မထားတဘာဝသောခါ၌ဆွေခြင်းမဟုတ်ကြောက်သောအခါ၌ကြောက်ခြင်းဖြစ်ရာခါ၌ကြောက်ခြင်းဖြစ်ရာခါ၌ဆွေခြင်းပင်သည်ဟူသောအဓိပ္ပာယ်ကိုဖွင့်ပြသောအဓိပ္ပာယ်ကြီးအဓိပ္ပာယ်ကိုဖွင့်ပြသောကြောင့်ကြည်မနေ့ကဆရာသမားပြောလိုက်တာလေဘာနဲ့ရောတဲ့သည်အာဘောနဲ့တောင်းနာရောရတိအာဘောကရဲ့တောင်းနာရဲ့အပိုင်းပဲတစ်ပိုင်းရှိတယ်တစ်ပိုင်းနောင်တော်ကြီးရောချင်နေတာဥဒကဘာဟုတ်ကြရတယ်ရောချင်နေတာကိုဆရာမမရောလို့ရှိရဖုံးပေါ်ပြီးတယ်အခုကျတော့လည်းရောချင်နေတာဟိုကလေးရတယ်ရှိရဆရာကတနေ့လမ်းကြောင်းနေဆိုတဲ့ငါတော့မနေချင်တယ်လို့ဒါကြောင့်ငါဆရာလမ်းကြောင်းပေးတာအဲ့လောက်ကလေးတော့သဘောပေါက်မှာပေါ့ဟာရောတော်လို့ဥပနိဗ္ဗာန်တော့တောင်းတာပဲဖြစ်ဩဘနေဘေယဝသောသဝနာပါ
မမတာတဘာဘာတော့ရှိရာခါနတ်ရွှင်ချင်းဟူသောအဓိပ္ပာယ်ကို၎င်းဟူသောကို၎င်းကြီးကဘာလဲကို၎င်းမလုပ်ဖဲနဲ့ရွှင်ချင်းဟူသောအဓိပ္ပာယ်ကိုဖွင့်ပြတော့ကြောင့်လို့ဆိုရင်ဘာဘောကြော်ပြီးဘာနာရောက်သွားလဲအာဘောကြော်ပြီးတော့တမနာရောက်သွားတာပေါ့ဘုရင်ငုံတာမရောက်စေနဲ့တေပြန်တဲ့ဘုရင်တော့ကြောင့်ကဲအားလုံးဆိုဟိတ်ချင်းကပ်တဲ့အခါမှာဒီပညာရပ်ပဲဖြစ်ပေါ့ဗျာရှိပညာရှင်တွေရဲ့အဆိုအရကတော့ပညာဆိုတာဖြည်းနဲ့သင်ယူရတယ်တဲ့အဲ့ဒီလိုအဆိုအရတပည့်တော်တို့လည်းပဲဖြည်းလေးအေးစီလေးနဲ့စပယ်ရှင်းပြီးတော့အရှင်ဘုရားများကိုတစ်ခုချင်းစီသင်ကြားနေတာဖြစ်ပါတယ်ဒါကြောင့်အရှင်ဘုရားတို့ဘက်ကဘာတာဝန်ယူရမလဲဖြည်းချင်းစီသင်တဲ့တနေ့ချင်းစီသင်လိုက်တော့ပညာရက်ကလေးတွေကိုရှင်ပြတော့မမေ့အောင်နောက်အသုံးပြုဖို့အခွင့်ကြုံတိုင်းသုံးထက်အောင်အခုတပည့်တော်တွေပဲဟိုဘက်ကသုံးပါလို့မဖြစ်အောင်ဒီပြောရင်တော့ဒီဟုတ်တယ်လေသူတို့ဆိုတော့မရတော့ဘူးဗျာမရတော့ဘူးအဲ့ဒီလိုကြီးမဖြစ်အောင်ရှေ့မှာတာဝန်ကြီးအောင်ထမ်းဆောင်ခဲ့ပါလို့ပြောဒီနေ့စာဝတ်လောက်ပါပြန်ကြွ